အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တာတွေအားလုံးမင်္ဂလာပါ Breaking News အနေနဲ့ဒါ Real Madrid အသင်းရဲ့တိုက်ရှင်မှု Karim Benzema ရဲ့အပြောင်းရွှေ့ကတော့အဆုံးသတ်လောက်တည်ကြသွားပြီဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကအရှေ့လက်ပိုင်း Club ဖြစ်တဲ့ Saudi Arabia ပေါ့လေအရှေ့လက်ပိုင်းက Saudi Arabia က Karim Benzema ကို San Jaden လောက်ခလာစားနဲ့နှစ်နှစ်စာချုပ်နဲ့ကမ်းလှမ်းခဲ့တယ်လို့အခြားသောခံစားမှုတွေအားလုံးပါတဲ့ package ချပြခဲ့ပြီးတဲ့အချိန်14နှစ်ကြာကစားခဲ့တဲ့ Madrid အသင်းကို Benzema ကစွန့်ခွာဖို့ဆုံးဖြတ်သွားခဲ့တယ်လို့ဖော်ပြလာတယ်။တော့ Karim Benzema က decision ချထားပြီးMadrid မှာဆက်နေမလားတစ်ဖက်က Saudi Arabia ကိုဆက်သွားမလားကိုသူက club ကိုတောင်မပြောသေးတာသူ့ဘက်က decision ချပြီးဒါပေမဲ့အခုနောက်ဆုံးတက်ထားတဲ့ Spain နာမည်ကြီး Dario Spor ရဲ့ AS ရဲ့ဖော်ပြချက်ရာKarim Benzema ဟာအရှေ့လေပိုင်း club Saudi Arabia ရဲ့လက်ရှိ champion pro league ရဲ့ champion ဖြစ်တဲ့ LDTH အသင်းကိုပြောင်းရွှေ့ဖို့သဘောတူလိုက်ပြီးပြောင်းရွှေ့က 100% သဘောတူပြီးတော့သူခေါင်းငိတ်လိုက်ပြီး yes လို့ပြောလိုက်ပြီးသူရဲ့လောက်ကလာစားကတစ်နှစ်ကို euro တန်း100နဲ့နှစ်နှစ်စာချုပ်တန်း200ရရှိမယ်အရှေ့လေပိုင်းမှာ Karim Benzema ဟာစံပြကစားမတယောက်ဖြစ်သူရဲ့နေထိုင်ဖို့ပုံစံနဲ့သူရဲ့ခြေစွမ်းအနေထားကိုအရန်ပေါ်ပူလာဖြစ်တဲ့ကစားသမားတစ်ယောက်ဖြစ်သလိုအဟီတီဟအတင်းက Karim Benzema ကိုလောက်ခလာစာတန်း200အပါဝင်သူ့အတွက်နေထိုင်ဖို့အတွက် private season ပေးလို့တမကအခြားသောခံစားမှုတွေပုံရိပ်အသုံးပြုကတရားရကုန်ပေးရမယ်ဆိုတဲ့အချက်တွေအားလုံးကိုထည့်သွင်းခဲ့ပြီး offer လုပ်ခဲ့တယ် Benzema ဘက်ကပြန်ကြည့်တော့ Real Madrid ကသူ့ကိုနောက်ထပ်တစ်နှစ်ထပ်တိုးမယ် Real Madrid အတင်းကောင်းဆောင်နေတဲ့ဆက်ရှိမှာဖြစ်ပေမဲ့2024မှာ Real Madrid အသင်းကသူ့နေရာမှာ Erling Haaland ပဲဖြစ်ဖြစ် Kylian Mbappe အစားထိုးတဲ့အခါဒီလိုမျိုးနောက်ထပ်တစ်ချိန်အခွင့်အရေးရနိုင်ဖို့ကမသေးကြတော့ဘူးဆိုတော့ Karim Benzema ကတရားသည်ဆက်နေပြီးတော့မှနောက်ရာသီမှာအသင်းပြောင်းရင်အခုလောက်လဲငွေကြေး offer ကမ်းလှမ်းခံချင်မှကမ်းလှမ်းခံရမယ်နောက်တစ်ခုကလည်းအဲ့လောက်လဲဒမန်းဖြစ်ချင်မှဖြစ်မိုင်မယ်အနေအထားမျိုးအတွက်ကြောင့်Ballon d'Or ဆုရှင်က Real Madrid နဲ့သူ့ရဲ့ဆက်ဆံရေး14နှစ်တာကာလကိုအဆုံးသတ်ဖို့ဆုံးဖြတ်ခဲ့ပြီးတော့အရှေ့လယ်ပိုင်း Club Saudi Arabia က Etihad အသင်းကိုပြောင်းရွှေ့มาဖြစ်ပါတယ်ဒီအသင်းကဒီနှစ်ရာသီရဲ့ပူပူနွေ့နွေ့ Saudi အမှတ်ပေး Champion ဖြစ်ပါတယ် Cristiano Ronaldo ရဲ့ Enasa ကိုကြောပြီးတော့ Champion ဖြစ်သလိုလာမယ့်ရာသီမှာ Enasa နဲ့ Etihad အပါအဝင် Etihad နဲ့စိတ်ဝင်စားစရာ Saudi League ကတော့အကျိတ်နဲ့ရှိလာတယ် Ronaldo ကိုတစ်နှစ်လောက်ခ Euro 100နဲ့နှစ်နှစ်စာချုပ်ခေါ်ထားတဲ့ Enasa လို့ပဲ Etihad ကနောက်ထပ် record breaking ပေါ့လေဒီအသင်းကိုကင်တွင်နေတဲ့နီးပြားကအရင်တော့က Tottenham Hotspur နီးပြားဟောင်းဘာဒန်နီးပြဟောင်းဖြစ်တယ်ဒါနူနိုအက်စပီတိုဆန်တိုပဲဖြစ်တယ်ကရင်ဘန်ဇီမာကဒါရီမက်ဒရစ်အသင်းကိုစွန့်ခွာဖို့ဆုံးဖြတ်လိုက်တဲ့အတွက်လာမယ့်တစ်ပတ်မှာမက်ဒရစ်ကသူ့ကိုစန်တီယာဂိုဘာနေဘေးမှာနောက်ဆုံးနှုတ်ဆက်ပွဲလုပ်ပေးမှာဖြစ်ပြီးတော့မက်ဒရစ်အသင်းနဲ့14နှစ်ကြာသူ့ရဲ့ကစားမဘွားကိုအဆုံးသတ်မှာဖြစ်တယ်ဆိုတော့ကရင်ဘန်ဇီမာဟာဒီနေ့ရာသီအတွင်းမှာလာလီဂါနောက်ဆုံးပွဲတစ်ပွဲကျန်သေးတယ်ဒီအသည်မှာလာလီဂါမှာ18ဂိုးနဲ့ပြိုင်ပွဲဆုံးမှာတွင်ဂို30ဖြစ်ပြီးတော့ရီယယ်မက်ဒရစ်အတွက်648ပွဲမှာ353ဂိုးနဲ့လာလီဂါမှာဆိုရင်438ပွဲမှာ239ဂိုးတွင်ခဲ့တယ်မက်ဒရစ်သင်းကိုစရောက်တဲ့အချိန်ပထမရာသီမှာ6ဂိုးကလွဲခြင်းဘန်ဇီမာဟာ26 32ဒါ20 24 22 28 19 17 30 29 30နဲ့မနစ်ကတော့သူ့ဘွားရဲ့အမြင့်ဆုံးဖြစ်တဲ့44ခုထိရပြီးတော့ Real Madrid ကို14ချိန်မြောက် Champion League တာမကဒါသူ့အတွက် Ballon d'Or ဆုနဲ့တူးချင်းအကောင်းဆုံးဆုတွေကိုတင်ကြုံရရှိခဲ့တာလည်းဖြစ်တယ် Karim Benzema ရဲ့လက်ရှိအနေအထားက Madrid အသင်းကိုစွန့်ခွာဖို့ဆုံးဖြတ်တဲ့အတွက် Real Madrid အသင်းကလည်းသူ့နေရာမှာအစားထိုးမဲ့သူကိုစတင်ရှာဖွေလည်းရှိပါတယ်ဒီနေရာမှာ Real Madrid က Dusan Vlahovic ဆိုတဲ့ Inter ဒီ Juventus ရဲ့တိုက်စစ်မှုရဲ့ Jonathan Davis ရဲ့ Victor Osimhen နဲ့ Tottenham တိုက်စစ်မှု Hurricane တို့ကို target ထားနေတယ်ဒါအရှေ့လယ်ပိုင်း club အသင်းဖြစ်တဲ့ Etihad ကလည်းဒါ Cristiano Ronaldo ရဲ့ Enasa, Etihad က Karim Benzema လို့ပဲ Leo Messi ကိုခေါ်ယူဖို့ကြိုးပမ်းနေပြီးတော့ဒါ Etihad အသင်းကတော့ Leo Messi ကိုတစ်နှစ်လောက်ခ Euro တန်း600နဲ့နှစ်နှစ်စာချုပ်တစ်မှ1ဘီလီယံနဲ့ကမ်းလှမ်းထားတယ်။ Messi ကလည်းခေါင်းငိတ်ထားပေမဲ့ Barcelona ရဲ့အခြေအနေကိုစောင့်နေစေဖြစ်တယ်။ဒါပေမဲ့ Legendary တိုက်စစ်မှုတွေဖြစ်ကြတဲ့ Leo Messi ရော Karim Benzema ရော Cristiano Ronaldo ကိုလာမယ့်ရာသီမှာ Saudi Pro League မှာထိတ်တိုက်ဆုံးတွေ့ရနိုင်ပွဲရှိနိုင်တယ်လို့ဒ
တဖက်မှာလည်းဘန်ဇီးမားနဲ့ရယ်မက်ဒရစ်တွက်တော့နောက်ဆုံးနှုတ်ဆက်ပွဲကိုဒီတစ်ပတ်လာလီဂါပွဲစဉ်ကစားပြီးတော့သူနှုတ်ဆက်ဖို့ရှိပါတယ်ရယ်မက်ဒရစ်နဲ့ဒီတဖက်ကဒီသူတို့ရဲ့ဒါကရင်ဘန်ဇီးမားတို့ရဲ့အဆုံးသတ်မှုကိုတော့ဒါကျွန်တော်တို့စူပါဆန်တီမှာကစားဖို့ရှိပြီးတော့ရယ်မက်ဒရစ်ကသူတို့ရဲ့အိမ်ကွင်းဖြစ်တဲ့ဒါဆန်တီယာဂိုဘာနဘေးမှာအက်တလက်တစ်ကလပ်ဘီဘာအိုနဲ့ခံရမယ်ဒီပွဲကဘန်ဇီးမားအတွက်ရယ်မက်ဒရစ်ကစားမှာပွားနောက်ဆုံးအဆုံးသတ်မဲ့ပွဲဖြစ်ပြီးတော့မက်ဒရစ်အသင်းတွေနဲ့သူ့ကိုအဲ့မှာနှုတ်ဆက်ပြီးတာနဲ့မကြမီချင်းတွေမှာပဲသူ့အတွက်နောက်ဆုံးဒီဘယ်လိုပြောမလဲ farewell play ပွဲကိုကစားပေးဖို့ရှိပြီးတော့ Santiago Bernabeu က14နှစ်ကြာအဆုံးတိုက်စစ်မှုတစ်ယောက်ရဲ့အဆုံးသက်ကဏ္ဍကတော့ပြီးဆုံးမှုပြေပါပြီ။လောက်ခလာစာတစ်ပတ်တစ်နှစ်ကိုယူရိုတန်း200နဲ့နှစ်နှစ်စာချုပ်တန်း200ရရှိမှဖြစ်ပြီးတော့35နှစ်ရွယ်ရှိတဲ့ Karim Benzema ကအရှေ့လယ်ပိုင်းကလပ်ဖြစ်တဲ့ဒါ Etihad အသင်းကိုပြောင်းရွှေ့ဖို့သဘောတူညီလိုက်တဲ့အတွက် Madrid ကတိုက်စစ်မှုတစ်ရှာဖွေရတော့မှဖြစ်ပါတယ်။ Real Madrid ကဘသူကိုခေါ်မလဲ၊ဘသူကပြ Madrid ပြစ်မှတ်ဖြစ်လာမလဲ။ထပ်ပြီးစောင့်ကြည့်မှာဖြစ်ပေမဲ့အရှိလေပိုင်းကတော့တပြေးပြေးချင်းစိတ်ဝင်စားစရာပိုကောင်းလာပါပြီအားလုံးကျေးဇူးတင်ပါတယ်